าฮะบาปัญญาเลยเช่นบดุยะตัมโบเลยอัปไลน์เดียวเยตัมโบดินี่เนเน่ขันษายาเลยเนาะบาจังเลยสรุปสิลาตินเบยมาลาญาวเบยมากะอัปไลน์เดียวเยตัมโบสมัยอัปไลน์ไม่ชื่อดอราผิดจังมะโลเนเน่รอขันษายาเลยเนาะอ่าโอเคบาเนาะถ้าสมัยตมรอัปไลน์ไม่ชื่อแลออมเนี่ยที่ตั๋วลงไม่เอาล่ะยาเรจมรอมาอัปไลน์นีบยาอสินสินชื่อได้ชิอ่าโอเคป่ะถ้าสมมุติว่าเนาะถ้าอคูอคันมามาชื่อได้ตู่ริยอไลฟ์สดมาอยู่นี่ได้ตู่ริยออัพไลน์ไม่ชื่อได้ตู่ริยบาล่ะแล้วนี่ท่องจิบ่าวอืมบวาตู่ริยอัญญาจิเว้ยชิอ่ะอคูแลท่องไปได้ตู่ริยตั่วเนาะถ้าลัดช้านี่ได้เนาะถ้าอัพไลน์ชื่อตู่ริยนี่ปิ๊ดอัพไปได้นี่แล้วเข้าตันเลยชิญญ์ไปบ่าวชิถ้าสมมุติอัพไลน์ชื่อได้ตู่ริยบาล่ะแล้วนี่ท่องจิบ่าวโอ้โหปู่มาเลยเนาะถ้าสิจม้ารู้ตําบูทาติเนี่ยชิแล้วถ้าดีนี้มาสรุปสิจม้านี่เนี่ยอัปไลน์เดียวเยตําบูแล้วถ้าลาพี่รอญาเวไปมาဖြစ်တယ်เออไม่ญาเวไปသေးခင်จม้าเยนําเนี่ยอัปไลน์นี้ป่ะนําเนี่ยแหละไม่ဆက်ไปอยู่มั้ยชิติชินล่ะโอเคป่ะเนาะจม้าเยเออนะจม้าเยนําก็တော့ตันตาเอลูขอบาเลยชิจม้าอခုလိုမျိုးဆက်ဆံမောစီပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့ apply ငါဆိုလို့ဆင်းတော့900ဒူးနဲ့တလားကို3000ဘတ်ရရှိနေတဲ့ leader ကြီးကိုစိုးမင်းပဲဖြစ်ပါတယ်ချင်းဟာနောက်ထပ်ကျွန်မအခုလိုမျိုးနီးစနစ်မှန်မှန်ကန်ကန်နဲ့အလုပ်တော့တလားအောင်စီပွားရေးအတွေ့အခေါ်တွေတွေ့တော့အဖက်ဖက်ကနေပြီးတော့ပန်းဘိုကူညီလက်ဆွဲခေါ်ပေးတဲ့နီးပြား3ခုရှိတယ်ချင်းပါရမတူကဆလို့ဆင်းတော့စဖိုင်းရရာတူနဲ့တလားကိုတသိန်းခွဲပဲရရှိနေတယ်လီတာကြီးကိုသုံးမင်းတွေပဲဖြစ်ပါတယ်ချင်းနောက်ထပ်နီးပြားနှုတ်ကဆလို့ဆင်းလဲကျမတို့ကိုယ်တိုင်ကလေးစားအကြအတူယူရတယ်ကျမတို့ရဲ့နှုတ်ဝခေါင်းဆောင်ဒိုင်းမိုးရတူနဲ့တလားကို၄သိန်းငားနေပြီးတော့၅သိန်းပတ်ထိရရှိနေတယ်လီတာကြီးကိုနေသူရနဲ့လီတာကြီးမက်စီမီတို့ပဲဖြစ်ပါတယ်ချင်းဟုတ်ကဲ့ပါကျမရဲ့ apply နဲ့နီးပြအဆင်ဆင်ကိုကျေးဇူးအရန်မတင်နေချင်းဒါဆိုရင်ကျမတို့နောက်ထပ်လုံးဝမမေ့တင်နဲ့เนาะကျမတို့မျိုးတိုင်းသူတယောက်ဖြစ်တဲ့ဘာမှမသိဘာမှမတတ်နားမလည်တဲ့သူတယောက်ကိုကိုယ်ပိုင်စီးပွားရေးသမားအဖြစ်အခွင့်အရေးအခွင့်အလမ်းတွေပေးခဲ့တယ်ကျမတို့ရဲ့ကုမ္ပဏီပိုင်ရှင်နှစ်ဦးဖြစ်တဲ့ဒေါက်တာစရဝီကီယချာဝနာနဲ့ CEO အကြနိုဘက်ကင်နိတိလေးဝေချင်းတထင်းနှစ်ဦးကိုလည်းကျေးဇူးရမ်းတင်နေချင်းလက်ခောက်တန်ကြည်ကြဲလေးဟုတ်ကဲ့ပါဒါဆိုရင်ကျမအနေနဲ့ကျေးဇူးတင်ထိုက်တဲ့ကျေးဇူးရှင်တွေကိုကျေးဇူးတင်ပြီးတဲ့နောက်ပိုင်းမှာအပလိုင်းတယောက်ရဲ့တံပိုးဟာဘလောက်ထိကြီးမားလဲအမ်ဘလောက်ထိကျယ်ပြန့်လဲဆိုတာကိုကျမအနေနဲ့အပုံလေးနဲ့တကွာမျှဝေပေးမှာဖြစ်တဲ့ချင်းဒါဆိုရင်ကျမတို့ရဲ့အပလိုင်းတွေဟာစီးသည်ဖြစ်စေမစီးသည်ဖြစ်စေကျမတို့ကိုအခွင့်အလမ်းပေးသွားကြတဲ့ဟာကျမတို့ဟာကျေးဇူးတင်ထိုက်တဲ့ဂျေဇုရှင်တွေဖြစ်တဲ့ချင်းလက်ခံလာချင်းဟမ်ဒါဆိုရင်ကျမတို့ရဲ့ upline ဒီချောသည်ဖြစ်စေမချောသည်ဖြစ်စေရုပ်ဆိုးသည်ဖြစ်စေအဲရုပ်မလှသည်ဖြစ်စေအသာမဲသည်ဖြစ်စေအဲနော်ဒါအသက်ပဲကြီးကြီးအသက်ပဲငင်ငင်ကျမတို့ဟာဂျေဇုတင်ထိုက်တဲ့သူတွေမှာပါဝင်တာဖြစ်တဲ့ချင်းဒါဆိုရင်ကျမကဒီနေ့မှာအချက်ကလေး6ချက်နဲ့လာပြီးတော့မျှဝေပေးသွားမယ်ဒီ upline တယောက်ရဲ့တံပိုးကိုတင်ယူနေတဲ့အခါမှာကိုယ့်ရဲ့ upline လေးတွေကိုနော်ပြေးပြီးတော့မှမြင်ရောက်မယ်သိကြတယ်နော်အခုကလူထဲမှာရှိနေတဲ့သူတွေရောဟဲ့အခုကလူထဲမှာရှိနေတဲ့သူတွေရောအခမ်းအမားရှိနေတဲ့သူတွေအားလုံး upline တယောက်ရဲ့နေရာကိုရောက်နေတဲ့သူတွေပါလားချင်းလိုက်ထောင်ကြည့်ပါအိုးဟိုဟိုအားလုံးဟာapply နေကြီးပဲဟမ် apply မဖြစ်သေးတဲ့သူတွေဆိုရင်လည်းအနာဂတ်မှာဟမ် apply ဖြစ်မဲ့သူတွေဖြစ်တဲ့အချင်းဒါဆိုရင်ကျမတို့ရဲ့ apply တယောက်ရဲ့ခံစားချက်ဟာဘယ်လောက်ထိနှက်ချိုင်းလဲเนาะအတူတူကျမတို့ပညာတွေသင်ယူမယ်ချင်းအဲဆိုရင် number 1တခြားကဆိုရင် apply ဒီတဲ့စာလေးလိုက်ဖတ်လို့ရတယ်ချင်း apply ဒီမိမိကိုစီရဲ့တွင်ကကဲတင်ပေးနိုင်တဲ့သူမှန်လားချင်းလက်ခံလာချင်းလက်ခံရမယ်လေကိုကိုနဲ့ upline ချင်းနေတာဟုတ်လားဒါဆိုရင်ကျမတို့ကဘ
ลูมิวแล้วจะมาลูกสิ่งเอ็ดวิ่งอันนี้ไปดูแกตีนไปเลยสโลสิตีจ้าเลยจะมาลูกเย่เมียมาบิดาอเมียซูเมียมาบิดาเรอัลโลอัลโลฉันตาไปกูไม่ชิวละฉันตาไหนเนี่ยคุยยี่ดีกูยังไปกูไม่ชิวละเช่นสิเดทาบีเมจะมาลูกเย่อัปไลน์ดีฮะอัลโลมิวคุยแล้วนี่อเมียจีไปรู้ยาเรื่องเทกามาจะมาเรื่องกูยุ่ยไปแล้วมาเบ้อาคุยนั่งไปละกำกาวละเช่นเอ้ยกำกาวเนี่ยปุ๊บสุปัสสะกำกาวนับเช่นเช่นกูหากำกาวเนี่ยดูได้ละกูกูแล้วเขาจะเลยดีเว้าเช่นเฮ้ยโอเคป่ะเนาะจะมาเรื่องหาสโลซี่เอ้ยซี่ยี่จีลิมยูเทมาเลยป่ะเช่นเอ้ยป่ะเรื่องซี่ยี่มาเลยไปซะปัสสาวะสิโลจมารุอิตะญาไนงานยาวนี่ดาบ่ฮู้ล่ะชิอะลุฎิโกกုံยงพี่รอจูซายาดาบ่ฮู้ล่ะชิเอติโลမျိုးปัสสาမရှိတဲ့ဘဝဟာညီမတို့ကိုယုံထက်ခွင့်ပေးတယ်ရှင်နောက်ထပ်အချိန်တွေအချိန်တွေရှိလားရှင်အချိန်တွေဟမ်ကိုရဲ့24နှစ်အစိမ့်ကိုကိုကိုတိုင်းစိတ်တိုက်ရေးချယ်ခွင့်ရအောင်ညီမတို့ကိုအချိန်တွေနောက်ထပ်အသွေးခေါ်တွေညီမတို့မှာနေစာထပ်ပို့ပြီးကောင်းမွန်တဲ့အသွေးခေါ်တွေတွေးနိုင်စွမ်းတွေလုံးနိုင်စွမ်းတွေအရေးအရှင်းတွေကိုထောက်ပြခွင့်ဟမ်နောက်တစ်ချက်ကပါလေအခွင့်အရေးစင်ရဲ့အဲ့ဒီစင်ရဲ့ခြင်းလေးမျိုးကနေကျမတို့ကိုကဲတင်ပေးခဲ့တာဘာတူလဲဟုတ်တယ်ချင်းကျမတို့ရဲ့အပ်လိုင်းဖြစ်တယ်ဒါမှမဟုတ်အပ်လိုင်းအစင်းစင်းအတွက်လက်ခုံးတန်လေးကြားချင်တယ်ချင်းဟမ်နော်ဒါကြောင့်မလို့ဟမ်ဒါကတော့နံပါတ်1ချက်ကျမတို့ကိုအပ်လိုင်းတွေဟာအမြဲတမ်းအမြဲတမ်းအောင်မြင်စေချင်တဲ့သူတွေဖြစ်တယ်စင်ရဲ့တွင်ကနေပြီးတော့အမြဲတမ်းကဲတင်နိုင်တဲ့သူတွေဖြစ်တယ်။သိကြတာကကြတော့ကျမတို့တွေကျမတို့ဒါတချို့သောသူတွေဆိုရင်အပ်လိုင်းတွေကဒီနေ့ကျမတို့အသင်းဝင်ရှယ်ယာဖွင့်ပြီးနောက်နေ့ထပ်သွားတဲ့သူတွေမရှိဘူးလား။ဒါပေမဲ့ကျမတို့ကိုဘယ်လိုပဲဖြစ်ဖြစ်ကျမတို့ရဲ့အပ်လိုင်းကကျမတို့ကိုအဲ့ဒီလိုမျိုးစင်ရဲတွင်ကနေပြီးတော့ကဲတင်ပေးနိုင်ထားပြီးပြီဖြစ်တယ်ချင်း။ဒါမို့ကျမတို့ဟာဂျေဇူးအယံနမကိုသင်သင့်တယ်။ကျမတို့ပဲကြည်ချင်းကျမတို့ကကျမရဲ့အပ်လိုက်နော်ဒါလီတာရဲ့ကိုဆိုမင်းကနေပြီးတော့မှပဲဒီအခွင့်လမ်းနဲ့မပေးခဲ့ဘူးမဆိုင်ဆက်ပေးခဲ့ဘူးဆိုရင်သိကြတယ်ကျမဆိုလို့ရှိရင်နေစာအလုံးမှလုတ်ပြီးတော့ကျမ်းမရရလဲတခါမကောင်းသိကြပါကျမဒီအချိန်မှာရှင်းအောင်ချိပါမလားမသိဘူးချင်းဒါပေမဲ့ဒီဆက်ဆက်မောနဲ့အပ်လိုက်ကဆိုင်ဆက်ပေးတဲ့အခါမှာကျမအနေနဲ့ဟမ်ကျမ်းမရလဲကောင်းလာတယ်ချင်းနေစာလဲလုတ်ရလို့လားမလို့တော့ဘူးနောက်ထပ်ကျမကိုလာစင်ဝင်းငွေတွေတသိန်းခွဲပိုင်ဆိုင်ပြီးတော့တံမိုးရှိတဲ့မိန်းကလေးတယောက်တံမိုးရှိတဲ့သူတယောက်ပြအောင်ဒီလိုမျိုးအခွင့်အရေးတွေပေးခဲ့လာမလားချင်းသိကြတယ်အခုနေစာနားနေတဲ့သူတွေပါလားချင်းလက်လေထောင်ကြည့်ပါဦးဟိုအများကြီးပဲတကယ်ကိုလေးစားစရာကောင်းတယ်လက်မထောင်နေစာမနာရသေးတဲ့သူရှင်သိကြတယ်မကြခင်မှာနေစာလောက်ကနေရုံထမ်းနိုင်မယ်ချင်းဘာဖြစ်ရင်လဲအပ်လိုင်းကိုယုံကြည်ရင်နော်အခုဒိုင်ဝန်နဲ့အောင်မြင်သွားတဲ့သူတွေအားလုံးကအပ်လိုင်းကိုယုံကြည်လို့အခုလိုမျိုးအောင်မြင်ပြီးတော့ဒိုင်ဝန်ဘလူးဘလတ်တွေဖြစ်ခဲ့တာဖြစ်တယ်ချင်းဒါဆိုရင်ကျမတို့လည်းအပ်လိုင်းကိုယုံကြည်မယ်ဆိုရင်ဒိုင်မွန်ဖြစ်နိုင်တယ်ချင်းဒိုင်မွန်ဖြစ်ရှင်လားအဲတော့ကျွန်တော်တို့အခွင့်လမ်းပေးတဲ့အပ်လိုင်းတွေကိုကျွန်တော်တို့ကမြန်မြန်ယုံကြည်မယ်ချင်းဟမ်တကယ်လို့ကိုယ်မအပ်လိုင်းမရှိတော့ဘူးဆိုရင်အပ်လိုင်းအစင်းစင်းကိုကျွန်တော်တို့ယုံကြည်ပြီးတော့တိုက်ရိုက်ရခဲ့နှုံစူးစမ်းမယ်ချင်းဟမ်ဟုတ်ကဲ့ပါနော်ဒါကတော့နံပါတ်1ချက်နားလဲလားရှင်တဘောပေါက်ရလားရှင်ဒါဆိုရင်နံပါတ်2အချက်ကိုသွားမယ်အပုံလေးတွေတွေ့ရလားဟမ်နံပါတ်1ချက်ကျမတို့အတူတူလိုက်ပြီးတော့ဖတ်မယ်ချင်းအပ်လိုင်းဒီမိမိကိုအောင်မြင်ရရှေ့ဆုံးမှနီလံပေးသူတဲ့မှန်လားချင်းလက်ခံလားချင်းဟမ်တချို့ဆိုအပုံမတွေ့ရအောင်လားမသိဘူးနော်ကျမတို့ဒီချက်မှဆိုရင်အရန်နမအရေးကြီးတယ်ချင်းဒါဆိုလို့ဆိုရင်အခုနော်ကျမတို့တွေအလုံးတစ်ချက်မေးချင်တာကအခုကိုယ့်ရဲ့ apply နေကကိုကိုအပြင်းမသီလို့မိတ်ဆက်ပေးတဲ့သူဘယ်နှယောက်ပါလဲချင်းလက်ရထောင်ကြည့်ပါဦးကိုယ့်ရဲ့ရွှေမျိုးသားရင်းလဲရတယ်
กูยังยิ่งกูมองมาเลยกูอันนี้น่ากันเลยบีร์อ่ะเป็นงานเลยบีร์ไม่สบายเลยดูยังเนี่ยเนาะตีจ้าเลยจะมาเรื่อยๆกูมาตีเป็นเนี่ยออนไลน์งานเลยบีร์มาเบ้อ่ะคุยลำเปียดูแล้วทำจีบเอาอันยาจีเป็นเนาะตีจ้าเลยจะมาเรื่อยๆอัปไลน์เนี่ยฮะจะมาเรื่อยๆกูตีตีมาตีตีเอาไปเลยเอาเมียไหนเนี่ยอ่ะคุยเย่เอาเมียบูดว่าจะมาเรื่อยๆกูอ่ะเชื่อกันเลยบีร์นี่ล้านเลยปีเดียวดูพี่เดชเองฮะมาเปียวไม่สวยจะมาเรื่อยดีสิบวายบุษาวิงกระดงอ่ะจีเมเนี่ยก้าวพ้นตลาดเช่นฮะบีบีโซโลเซียจะมาเอาดิก้าวดิพ้นเนี่ยไปเนี่ยลายเซียเนี่ยพ้นเนี่ยไปเนี่ยนอกจากจะมาเรากระดูดเดียวเว้นออกมาไม่ไปบุพ้นบุจะมาเราหน้าเลยละเช่นน้ำเลยบุเอร่าออกมาจะมาเราเย่อัปไลน์เลยฮะจะมาเราโก้อัปยี่มาดมิวออนไลน์มาดับหูมาเต็มเบี้ยวละเช่นใช่เช่นตีกันส่วนเนี่ยยังไม่รับเชิญชิจมาสโลซีไอ้ฉันมาอ่ะอะไรเทมาป่าเลยป้าเจ้าเลยสโลซีอ่ะปลายงาตะขาบยาน้ำเลวนักขาบยาน้ำเลวต้องเลี้ยงมาตะโบปาวเดดูเทมาป่าเลยชิเอดีลมโยน่าจะนู่นนู่นอ่ะอะไรมาเกาหลีมีอะไรพูดได้เอาอ่ะปลายงาในบีร์ใช่เช่นตีงาส่วนเนี่ยจมาโลกยังไม่รับเชิญชิน่าจะจะมาดิเอาเมียบุญเนี่ยตัวจะมาดูเย่อัปไลน์อเซนเซนนอร่าอัปไลน์โซรากาอัปไลน์อเซนเซนกูเบียร์รับเชิญจะมาดูเย่อัปไลน์อเซนเซนดิฮะเอาเมียบุญเนี่ยตัวอุปมาจะมาดิเนี่ยเมียเบียร์ยังไม่สโลซินจะมาดูเย่สัสมอเย่นอร่าพักเห็นรู้เลยเบียร์รู้ยาเลยบลูไดมอนด์ลีไดกูสามีสัสวิงกันเด็กอ่ะมาขักเขียวละเชิญไอ้ยังขักเขียวเลยท่านลูมีอะไรจ้ามาถ้าบีร์เมียงเปล่าเปล่าไปยามเอสโลซีจะมาอะไรคู่ตัวจีตัวเปล่าบีร์เชื่อมาสิ่งโน้มบ่เนาะเอามีเนี่ยไอ้ยาตะคุชิเมไอ้ที่ไอ้ยากูตัวบีร์ซุ่นซุ่นซ่าซ่าเนี่ยอยู่อะไรลูมีอะไรเช่นไอ้ที่ตัวเรกูเปล่าได้ขมาบ้าเพลย์ยงจีมูทายาเลยบีบีโซยไอ้ที่มาลามาชีเดซุ่มยาคลาวกูมาจ่อรอยาบุลาไม่เห็นสายยาบุล่ะไม่ได้เท่ายาบุล่ะเว็บบามูได้พายมือมาขายยาบุล่ะบิลโอมิโอเบชินจะมาดูเย่ดาอัปไลน์เซนเซนจะมาดูเย่นาวะกาวซังลีดายกุสามีนูนาลีดายกุเนตุยาโรนาลีดายกุสามีนเตนูดายกุโตเมนทูโรลีดายมาพิโอดาลีโรกาวซังเซนเซนเนี่ยจะมาดูทับปูปีโรมาเบจะมาดูเอาเมียนบุยันตัวนิลามพิวฮาริโกอัปเปมันคันบีโรโจติงเคมียาราพิเรชินแล้วพอจะมาดูเขาหน่อยตัวแล้วเขาตั้งใจเลยจะชิมอะไรชินจะมาดูมัดตีเดียมัดตัดเดียโกล้วนๆกุกุเตนายบุยันตัวตัวเรียฮาสโลซินทายลูมิโอรีเอจามาเป็นยาเรื่องนักแข่งขันตัวเต็งเนี่ยเป็นบาดาริเปียนบีจะมาโรน่าเลยบูดเปียนบีเรามาเบะเหนียวเวปีเลยนอกจากแค่เข็บจะนาเรื่องจังลาบีสุ่ยจะมาโรบลูมิโอยินสัญญามาเลยบลูมิโอจ่อขวาบีตัวยามาเลยบลูมิโอนิชาบีตัวยามเลสรากูบิวฮาริตัวอยู่เรื่องอารมณ์โยบิวฮาเรยูบีร์จะมาอุริดีเพื่อนน้ากูพิชิตในบทว่าดีอารมณ์มุกุสุขลมัสีตัวในบุญตัวจะมาลูกเชิงานในบีร์เย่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 สายบีร์มาเบนีลารุชาบีร์พิเรชินจะมาจะมาลูกเปลี่ยนบีร์ตัวจีบจะมาลูกเย่อัปไลน์เนี่ยฮะตัวนี้เนี่ยสามปีสามสิบมาชีรามากูเย่ดาวไลน์ลีรีสามปีพี่บุอัตวาสุยสามปีเลยฮะว่าพี่อะไรพี่เห็นไอ้ยิ่งส่งพวกข้าน่ะตีนันดิทีลูมิโอจะมาเอาเมียนบุตัวบุยันด้วยนี่ล่ะเรื่องมันกันบุด้วยพี่ส่งพี่จะด้วยชาเร่ขามาพี่ตาบุยันด้วยจะมาเรียกอัปไลน์สิสิเนี่ยสามพี่มันเลวพี่ยาวละมาตัวพี่ยาวละตัวพี่ยาวเลยถ้าจะมาเมียนจะบุลูเรื่องเช่นอะคุณจะมาเล่าหนี้ด่าภาษีบัวเอเลเช่นกูภาษีบัวเอพี่เด้ถ้าบีเมจจะมาลูกกูไปสีบัวยี่คู่ผมมาสบายสุจะมาลูกมิงเลียพี่เดียจะมาลูกกูยังใส่หัวนะกูยังใส่ยาวไหมฮะเอล
มีกูยาใส่มากูยังตั้งเอจิงอ่ะกูยาใส่ยาวเลยตัวเอชยาวก่อนเลยตั้งเนี้ยส่วนกูเส้นเนี้ยส่วนน่ะติงตรงติงเรายาเลยกูยังอาจารย์กูไปสีบัวยังลูกชิ้นเลยทำไมไม่กูยังตั้งเอจิงกูตัววิโรเปล่าไหมตั้งเอจิงงาจีกูยาใส่งายาวชิ้นเลยงาหนีหลังเลยไปบ้านละนี่เป็นลมยูทงสั่นเลยนี่เป็นลมยูบากูเนี่ยตรงเลยเป็นลมยูเลยยาบีเป็นลมยูเลยทับบีเป็นลมเปล่าเลยเนี่ยยาวเลยตัววิโรเปล่าดังมาสิกูตั้งเอจิงกูไปมั้งละมาเบบูไอ้ยานะมาเขลุไอ้ยานะมาชลุตะเกลุกูเรกูนีลัมเปเมสวยนามาตะชาดอซีบวายเอตะชาดอปิสิยาวมูอตะเปเปมาผิดเฉินบาจองเลตูเยกุนยาซายยาวอาจมาซูลุเปียนบัสซีมาซูลุดาซูยีนาวตะจมารุอคูนี่ซาลุมาจมาวเยตะทีริไอ้ลุงลุงนี่เดไอ้ลุงลุงนี่เดตูริอะมาซูบอเนาะအလုံးလုံးရင်တဲ့ကျမတို့ဟာနောက်ထပ်ဆက်ဆံမောဆိုတဲ့ကုမ္ပဏီမှာလုံနေတာကိုသိပြီးဆိုရင်တို့ကြိုက်လားအချင်းမကြိုက်ဘူးကျမတို့ကဘာတွေပြောမလဲအလုံးတွေဟမ်ဒီအလုံးမမလုံဘူးဆိုရင်ထုံးမာတို့ယူရှဲမှုပေးတာတို့ဟမ်အဲ့ဒီလိုမျိုးလုံတဲ့အချင်းကျမတို့ကိုတို့ထပ်ပို့ပြီးအောင်မြင်အောင်ကြောက်ကြတဲ့အချင်းဒါဟာကျမတို့အပြစ်တင်လို့ရလားမရဘူးတဘာဝပဲဒါပေမဲ့ကျမတို့ရဲ့ဆက်ဆံမောမှာ꽈တဲ့အချက်ကအရန်နဲ့မကောင်းတာကကျမတို့ရဲ့ upline နေကျမတို့ရဲ့နီးပြတွေအခုတလားကိုကျမတို့တွေတတောင်းရနေပြီဆိုရင်ကိုက1000လို့ချင်တယ်ဆိုနီးလန်တောင်းလို့မရဘူးလားကိုက2000လို့ချင်တယ်ကိုရဲ့ upline တွေက2000ရမဆိုနီးလန်တောင်းလို့မရဘူးလား3000ဟမ်တိမ်းနဲ့ရှိပြီးကိုကလို့ချင်နေဆိုရင်ကိုရဲ့ apply နီးပြအစင်းစင်းလေးအစီမှာပလန်တောင်းမပေးဘူးလားအရှင်ပေးတယ်ကျမတို့ကိုအဆရာစားမကြအသေးစိတ်နားလဲသဘောပေါက်ပြီးတော့မှပဲသူ့လိုမျိုးဝင်ငွေတွေရတဲ့အထိဆွဲကူညီပေးတာမဟုတ်လားအရှင်ဟုတ်တယ်ကျမတို့ကိုအခက်တင်းငွေမယူဘဲနဲ့နီးလန်းတွေပြသပေးတာဆက်ဆံမွေရဲ့ apply စစ်စစ်ပဲဖြစ်တယ်အရှင်အပလန်စင်တာလာခေါတဲ့ကြည်လေးနော်ဟုတ်ကဲ့ပါဒါဆိုလို့ရှင်ကျေးဇူးရနမတင်ပါဒါဆိုလို့ရှင်ကျမတို့နောက်ထပ်တစ်ချက်ထပ်ပြီးတော့သွားမယ်ချင်းကျမကနည်းနည်းလေကျော်ချိတ်တက်တယ်နော်ဟုတ်ကဲ့ပါဒါဆိုရင်နောက်ထပ်နံပါတ်3ချက်ကလိုက်ပြီးတော့ဆုံးမယ်နော်အပလန်ဒီမိမိကိုဘယ်တော့မှတယောက်တည်းမကြချုံးစေခြင်းဘူးတဲ့ဟမ်မှန်လားရှင်လက်ခံလာချင်းအခုဆိုလို့ဆင်ပေါ့နော်ဒါ upline အစင်းစင်းနေပဲဖြစ်တဲ့အတွက်ကြောင့်မလို့ကိုရဲ့ downline လေးတွေကိုရဲ့အဖွဲသားတွေရောက်လာပြီးဆိုရင်ကြားဆုံးစေချင်တာလားအောင်မြင်စေချင်တာလားဖြစ်နိုင်မယ်ဆိုကျမလည်း upline တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်နိုင်မယ်ဆိုရင်ကိုထပ်တောင်းမှာအောင်မြင်စေချင်တယ်ချင်းဘယ်တော့မှသူတို့တွေကိုမကြားဆုံးစေချင်ဘူးကျမဆိုလို့ရှင်လဲ upline တရားဖြစ်တဲ့အခါမှာကျမရဲ့ network ထဲမှာကျမရဲ့ downline လေးတွေဖြစ်ဖြစ် G1 G2 ဖြစ်ဖြစ်ထပ်သွားပြီးဆိုတာနဲ့ကျမရဲ့ရှင်ထဲမှာနှစ်နေအောင်ခံစားရတယ်ရှင်ကိုယ့်ရဲ့နှလုံးသားကိုသူများစူးနဲ့ထိုးသလိုမျိုးပဲရှင်အောင်နဲ့ဆောက်ကန်သလိုမျိုးခံစားရတယ်ခံစားဘူးလားရှင်ဘာကြောင့်လဲဆိုရင်ကျမတို့တွေးတယ်ဟေးငါဟာအသုံးမချတာပဲငါအသုံးမချလို့ငါရဲ့နဝအောက်ကသူတွေထွက်သွားတာသိကြတယ်ငါလူနေသေးလို့လူအကျန်းစီးနေသေးလို့ဆိုရင်ကိုကိုမခံမရက်တည်းအမြဲတမ်းဖြစ်တယ်ချင်းနော်ဒါကြောင့်မလို့ကျွန်မတို့ဟာအခုအသင်း website ထဲမှာအသင်းဝင်တက်တဲ့သူတွေရှိလားချင်းအဲ့ဒါဆိုလို့ရှင်ကျွန်မတို့အသင်း300ဘတ်နဲ့ဝင်လိုက်တာနဲ့ကျွန်မတို့ရဲ့ပထမဆုံးနာမည်ထည့်ရတာဘ누구နာမည်လဲဟမ်အပလိုင်းရဲ့နာမည်ကိုတိတ်ဆုံးမှထည့်ရတာဖြစ်တယ်ဒါကြောင့်မလို့ကျမတို့ကျမတို့အသင်းဝင်ထားပေးတဲ့ကျမတို့ရဲ့ G1 တဲ့ကိုမအောင်မြင်မချင်းဆွဲခေါ်ရမယ်ဆိုတဲ့တန်တိတ်ထံကိုကျမတို့ကရှိုက်တာနဲ့အတူတူပဲဒါကြောင့်မလို့သူတို့တွေထွက်လိုက်တိုင်းကျမတို့ရင်လာတာမဟုတ်လားရှင်ဟမ်အကြောင်းတို့ကျွန်မတို့ဟာအဲတိထားဖို့ကတော့တိကြတယ်အခုအခမ်းမမရှိနေတဲ့သူတွေရောလှိုက်ဆုံမှာရှိနေတဲ့သူတွေရောက
ูเยอะอะไรเนี่ยฮะกูเปโรมาเปโรมาไม่จ้าชงเสียจิมเอามีเสียจนาจีเบชินแล้วแม่จะขาดเลยจ้าลูกสิน้อดากูเยอะอะไรงาเอ้ยยกสูรุเอ้ยน้อดาหาตาลีเบียวเว้ยเอ้ยน้อดาอะปงลีดุยดากรอตมิวชอมาชอลามาละอภิมายาวดอแม่แม่เตเตเนี่ยบุรีเนี่ยอัญญาจีเวมาดูบูยงจีมูเมรารุนะพี่พี่สิงไงอะไรงาดูมะกุญีรารุอัตตจีรารุอัตตเงรารุฮะพี่พี่สิงอะไรเมียวซาตะพี่กูเยอะไรเนี่ยโอเวบันเนี่ยชาวชาเลยอะไรเมียวตะลวยตุยเลยตุยเลยเลยชิเช่นดามีกูเยอะไรงาบาเบพินิพินิแม่เสือรู้กูเอามีเสชินเนี่ยตูจีสราวจมารู้กะติดท้าบทว่าโลอาเดชินเฮ้โอเคป่ะเนาะถ้าสรุปสิถ้าชดต่อจมารู้ยังอภัยเรามาเลยชีเดชินมาเกิดที่นี่เนี่ยปัตตาบีร์เออจ้าชงตัวเรื่องดูเรื่องสกัดชูมาเอามีเนี่ยดูเรื่องสกัดทางเรื่องจ้าหุ่ยบันไตไข่มูเรื่องจ้ากูยังอะไรงูอัดวิชดตัวเรื่องดูเรื่องอ่ะกูเย่อับไลน์เบอร์เรสกาโกมันน่าท้าวแม่เนี่ยยงจีมุ่งแม่บีโร่ดีซีบอยกันเลยจ้าชงตัวเรดูเรชิลาเช่นอ่ะกูเย่อับไลน์มาชิลาแต่จาระการอ่ะกูขมามาชินเนดูเรการอับไลน์กูไม่ยงจีโลอับเจ็ดเมียนโลอับเจ็ดเต็งโลถ้าตัวเรดูเรมันชิบ่าวเนาะอารมณ์มีตัวเรดูเรมันชิบ่าวเนาะชิเมสโลจิมารุกาเพชาบุลูเรเช่นนะจมารู้กระดาษชุดตัวจมารู้ยันนวัดเทมาสุยอะไรล้มอยู่อัลโลเออัมมาอัทเทอัมมาดีจ้าวจ้าชงตัวเลยพระตัวจ้าเลยตาบีเมตันนี่ตูนี่เนี่ยอัมมาโกตีโลเปียลาเรข้ามากูยันนวัดเทมาเปียลาเรข้ามากูยันอัปไลน์เนี่ยเฮ้ยเนี่ยเงาเอ็กอมเนี่ยนะเว้ยเอ้นะเนี่ยเงาเปียวสูบีร์อ่ะเจ็ดเด็ดเต็มีพระตัวอะไรเปียบีร์เราไม่กูยี่เป็นไงเนาะบูเปียวเรดูชิลาเช่ไม่ใช่บูเฮ้ยล่ะเอ้ออะคูกูเยเอ้อนะอะคูเปียวตัวได้อย่าเลยกูตีบีหอกถ้าสรุปสิเอ้อนะยงยงจิจิเนี่ยจม้ายงยงจิเนี่ยจน้ายงยงจิจิเนี่ยเปลี่ยนพี่แล้วละตัวโจซาไหนล่ะอามาคันล่ะฮะถ้าสรุปสิตีจ๋าเลยจม้าก็รอจน้าก็รออาหมีเนี่ยที่สวยขอตัวมั้ยอะยีน้องอ่ะอะไตดิกูไม่ซินซาเนี่ยเอออะคูผิดติหมูเนี่ยอนาคตก็ไปจมารุด้วยพี่แล้วอดุดูโจษามั้ยอดุดูลักด้วยมั้ยเอตีโลမျိုးใส่เนี่ยอัปไลน์เนี่ยไม่ซวยก็หูล่ะกูนี่กูหน้าแล้วไม่เปบูล่ะตีขันไม่เปบูล่ะแล้วเจ้าจมารุตีทาโบฮะจมารุเยอัปไลน์เนี่ยฮะจมารุก็เบร้อมาไม่จะชงเสียชินเนี่ยดูฤทธิ์ผิดแต่ชินนอกถ้าจมารุเยยาป่ายกวนวนเวปลั่นจองเนี่ยมานัมเบอร์4เช็คนับเลขก็ตีละเช่นมารู้บ้าเลยยามเลยฮะจะมารู้ยังดาวไม่ลีดก็จะมารู้ก้าเออนับเลขนับงาเช่นข้าวสารมือถือสุจีข้าวสารมือถือสุจีมาถึงจะมารู้ก็จะมารู้ยังดาวไม่ลีดก็กูยี่เบย์ยันเนข้าวสารมือถือยันเนตัวเล่ยวิ่งเวียกูเล่ยเอามีในน้ำหูละเช่นถ้าจะมารู้จะมารู้ยังอะไรเนี่ยฮะจมารู้กูเบร้อมาจ้าชงสิมามาหอบเอ็ดียาเรกูเล็กขันบุลูเลยเช่นเล็กขันละเช่นตะบ่อบ่าวละเช่นแล้วสิมาน่าจะเช่าตัวเมชินไอเช่นงามาชิโร่น่าเสียจอนี่บีโอเคปะถ้าส่วนยังน่าจะเช่าน่าจะเช่าส่วนยังอัปไลน์ดีเลยมิมิโกมิไล่ส่งมาเนาะอัปไลน์ดีมิมิอังเอเนเรเช่นนั้นอเมียร่าอาเป็ดเตะดูเรื่องเตะมาล่าสิจะมาเรื่องตะขาเลยจ้าลูกสิอเปียมาอเตะเรื่องกูเอลูเอ้ยนั่นน่ะใส่เด็กขันจ้าลูกเอ้ยจ้าลูกไม่ใส่เด็กไม่ยาลูกใส่เด็กจ้าลูกอังเอเนเรเช่นมาเป็ดดูอาเป็ดเลยเช่นเอ้ยอเปียงาตั้งเงี้ยจีเน่ละใส่ยงาตั้งเงี้ยจีเน่ละมาหอบูนะจะมาเรื่องอัปไลน์เรื่องเตะเช่นจะมาเรื่องอัปไลน์เนี่ยฮะอัตตะเปล่าเป็นเงงอัตตะเปล่าเป็นจีจีเปล่าปงซามเป็นพี่เนี่ยบาซีจมารู้มาดีซีบวายกูสาบียาวลากระเดกะเปียงเวมูเรชีเรชินอะไรกับบาเล่กูยังใส่กับเปล่ามีผิดตัวเลยตีลาเช่นฮะอัลลูลูยินเนี่ยยังตุ้นเสียมาลูเบเน่กูยังหน้าด่าท้าวบีขันเสียมาลูเบเน่อั
อลโลโลมีขินใส่ด้วยพี่ลาเลยอ่าอลโลโลพาขินใส่ด้วยพี่ลาพี่รอเมตตาไปตะลาเลยใช่ฮะล่ะใช่อ่าอกูไอ้นองเดเรสิล่ะเอ้กูเยคลีกูตําโมทาชิ่ญญ์นูโดမျိုးเว้ยเอ้จมารุสรุสไอ้นองไม่ชื่ออูดาใบแม้จมารุเยอภเฝดาริอัตรสุอเมรันอเมรันအဲသူတို့အားငယ်နေတဲ့အချိန်မှာကိုသားသမီးတို့မျိုးပဲသူတို့ဝမ်းနေရင်ကိုလည်းလိုက်ဝမ်းနေတယ်သူတို့ခံစားရရင်ကိုလည်းလိုက်ပြီးတော့ခံစားရတယ်ရှင်တစ်ခါလေကြာလို့ဆင်ကျမတို့ရဲ့အဖွဲသူအဖွဲသားလေးတွေကနေပြီးတော့မှပဲစိတ်ခံစားမှုတွေဖြစ်လာလို့ဟမ် upline တွေကိုလာပြီးတော့မှပဲဖုံးဆက်တဲ့ခါမှာ upline ကြီးအားလာလို့မင်း upline တွေကညင်းလားအလုတ်ထဲမှာတောင်မှသူတို့ရဲ့ downline လေးစာပုတ်လိုက်ပြီဆိုတော့သူတို့မှပြရခန့်နေပြီ upline အဲကျွန်တော်ကျမတို့နော်အားရင်ဖုံးလေးဆက်လာခဲ့ပါပြောကြရှိလို့အဲပြီးတော့ဆက်လို့ဆင်းရင်လည်းရင်ဖွင့်စရာလေးရှိလို့ဆိုတော့ ਨੇ upline နေမှာနေမထီတော့ဘူးရှင်ကျမလည်းကြုံခဲ့ဘူးတဲ့အဲကျမဆက်လို့ဆင်းရင်နေစာလုံးမှလောက်တော့ငါဆိုကျမရဲ့ downline လေးကျမဖုံးဆက်လာအဲဖုံးဆက်လို့မရတော့စာပုတ်လာတယ် upline အဲကျွန်တော်ကတော့နော်ဒါရင်ဖွင့်စရာလေးရှိတယ်အဲ့ကျွန်တော်ကတော့အဲ့တော့စကားပြောစရာလေးတွေရှိဆိုရင်ကိုယ်မှနေလို့မထီးတော့အေးမအားဘူးဆိုတော့မပြောအေးခဏလေးငါအိုင်းဖုံးဆက်လာခဲ့မယ်ဘာဖြစ်လဲတန်စင်ကန်းလေးပြေးဝင်တယ်အဲ့တော့လွတ်တဲ့နေရာကိုသွားပြီးတော့ဖုံးမပြောဘူးလားအားမပေးဘူးလားမနှက်တိုက်ပေးဘူးလားနီလန်းနဲ့မချပေးဘူးလားပြဿနာကိုဘယ်လိုမျိုးဖြေရှင်းရမလဲဆိုတာကိုကျွန်တော်တို့ကသူ့အလိုလိုအမ်ပေါ်ထွက်လာပြီးတော့မှပဲအတွေ့အကြုံတွေနဲ့ရှားပြပေးတယ်အမြဲတမ်းနှစ်သိပ်ပေးတယ်အမြဲတမ်းအားပေးတယ်ဟမ်အဲ့ဒါဟာကျမတို့ရဲ့ upline တွေပဲဖြစ်တဲ့ချင်းကျမတို့ကိုပတ်စံတပြားမှပေးစာမလိုပဲနဲ့ကျမတို့အများကြီးပြောစာမလိုပဲကိုယ်တွေဒုက္ခဖြစ်တဲ့ချင်းအခက်ခဲဖြစ်နေတဲ့ချင်းကျမတို့နာမှာအမြဲတမ်းရှိတဲ့ချင်းဒါပေမဲ့အဝေးမှဆိုလို့ဆင်တော့အတိလေးပေးပေါ့ upline ရေးဟမ်ကျမကတော့ဒီလိုဒီလိုဖြစ်နေတယ်ကျွန်တော်ကတော့ဒီလိုဒီလိုဖြစ်ဆိုရင်ကိုကိုဖုံးဆက်ပြီးတော့မှပဲနှစ်သိမ့်အားပေးလိုက်မယ်ရှင်။ဒါဆိုရင်တစ်ခါကြာလို့ဆင် upline ဖြစ်တဲ့သူတွေမှာရောခံစားချက်မရှိဘူးလားရှင်။အားငယ်တဲ့ချိန်တွေမရှိဘူးလား။ပြဿနာတွေမရှိဘူးလား။အခက်ခဲတွေမရှိဘူးလား။များစွာရှိတယ်။ဒါပေမဲ့သူတို့ရဲ့ downline လေးတွေအချိန်ပါသူတို့ညီးလား။ပြောလား။မပြောဘူး။သူတို့ရှင်ထဲမှာခံစားပြီးတော့မြို့သိတယ်။ငိုရင်လည်းငိုချပလိုက်မယ်။အော်ရင်လည်းအော်နေလိုက်မယ်။ဟမ်အဲ့လိုမျိုးစိတ်ခံစားမှုကိုဖြေဖို့ရတဲ့အရက်တောင်းရင်တောင်းနေလိုက်မယ်။စပိုင်တောင်းရင်တောင်းနေလိုက်မယ်။ဒါပေမဲ့သူတို့ရဲ့ downline အချိန်မှာဘယ်တော့မှသူတို့ရဲ့စိတ်ခံစားချက်ကိုသူတို့မဖော်ပြဘူးရှင်။ဒါပေမဲ့သူတို့ရဲ့ downline လေးတွေအားငယ်နေတဲ့အချိန်မှာခက်ခဲနေတဲ့အချိန်မှာတော့အမြဲတမ်းအသိရှိတာကျွန်တော်ရဲ့ဆက်ဆံမောရဲ့ upline အစင်းစင်းတွေပဲဖြစ်တယ်ရှင်။ဟမ်လက်ခေါက်တန်းကြည့်လေ။ဟုတ်ကဲ့ပါဒါဆိုရင်နောက်ထပ်တစ်ဆင့်ကိုသွားမယ်ရှင်နော်နောက်ထပ်တစ်ဆက်ကိုကျမတို့ထပ်ပြီးတော့သွားမယ်ဒါကကြတော့ upline the မိမိအောင်မြင်ဖို့အတွက်အနစ်နာခံပေးသူတဲ့ဟုတ်လားရှင်နော်ဒါအခုဆိုလို့ဆင်လဲ upline နေရာမှာရောက်နေတဲ့ခေါင်းဆောင်တွေကြီးပဲဖြစ်တယ်သိကြတယ်ကျမတို့ရဲ့ downline lead အတွက်ဆိုရင်အမြဲတမ်းပဲအနစ်နာခံတယ်အမြဲတမ်းပဲပေးဆက်တယ်သူတို့အောင်မြင်ဖို့ရဲ့အတွက်ကျမတို့မှဘာတွေလုပ်ပေးရမလဲဘာတွေပေးဆက်ရမလဲအများကြီးပဲရှင်အချိန်တွေလည်းပေးတယ်ဟမ်တခါတလေကြာလို့ဆင်ကိုရဲ့ downline လေးတွေယုံလာဖို့ရန်အတွက်ယုံလာဖို့ရန်အတွက်ယုံလာလို့မတက်တော့မှဘာလုပ်လဲတချို့သောသူတွေကလေ TV ကောတော့မခုံသွားကြိုတယ်ချင်းအလောက်ထီသူတို့ရဲ့ downline လေးကိုချက်တာတခါတလေနော်ဒါအခုဆိုလို့ဆင်ပွဲအခမ်းအနားလက်မှတ်တွေဆိုရင်သူတို့ downline လေးတွေမရမှဆိုလို့အနစ်နာခံပြီးအရင်ဝယ်ပေးတဲ့ခေါင်းဆောင်တွေမရှိဘူးလားလက်ထောင်ကြည့်ပါဦးအဲ့ထဲမှာကျမထိတ်ဆုံးမယ်နော်ဒါကြောင့်ကျမတို့ရဲ့ upline လေးဟာကျမတို့ trust ဆိုရင်အမြဲတမ်းအနစ်နာခံတယ်အမြဲတမ်းပေးဆက်တယ်ကိုယ့်ရဲ့ downline လေးတွေကိုကိုယ်ထပ်ပို့ပြီးတော့မှပဲတော်စီခြင်းနဲ့ချင်းဟမ်တချို့သောသူတွေကတော့ပြောတယ်အေးကျွန်တော်ရဲ့ upline ကအဲကျမရဲ့ upline ကကျွန်တော်တို့တွေကိုအခု history တွေမှာ
อังสีกมณีเปสีดิมยอปัลลานีเปียวราอเตซัยแลไม่เต็มเปวจนอเยดาวนายกูกาจารออะโฮตยากูกาจารออะเปแลปัญญาเรกูมาตัดมาซูโลมาจ้วนจิมมาซูโลผ่องแน่ขอพี่โลมาตื่นไปดาเอ้ดิโลမျိုးต้วยนี่เยตุริชื่อเยชินดาซูโลสิจมารุเยมิตาซูตะซูมาอะคุเชิงกามะส่งแน่ตูเนเปียวยามะซูโลสิชู่ยินเจซีเดคลีเนตองๆหนีเดคลีมีบ้ากะบดุโพกิวไซแลအရမ်းမှန်တယ်ဒါကြောင့်မလို့ကျမတို့ရအခုဆိုလို့ဆင်ကိုရီဟာကိုရဲ့ upline ကအသေးစိတ်မတင်ပေးဘူးဆိုတာကစိတ်ဆိုးလို့များကိုကဘာဖြစ်လို့လဲတော်နေလို့တတ်နေလို့အဲ့လိုမျိုးမတော်မတက်တဲ့သူတွေကိုဦးစားပေးတာတဘာဝပဲရှင်ဟမ်နောက်ဒါကြောင့်မလို့ကျမတို့ရအဖွဲသားလေးတွေအတွက်ဆိုရင်နောက်ဒါတချို့တော့ upline တွေဟာအရင်နဲ့မှတော်ကြတယ်အဲ့ဒါကဘာလဲဆိုလို့ဆင်နောက်ဒါကိုရဲ့downline လေးတွေအတွက်သူတို့တွေပညာတွေကိုတက်ဖို့ရန်အတွက်သူတို့တွေတီးဖို့ရန်အတွက်သူတို့တွေယာဒူးတွေယာဖို့ရန်အတွက် upline တွေမှာအလုံးမလဲဖုံးမပြောဘူးလားအားရင်အားလိုမျိုးခိုးပြောတယ်ဟမ်ပြီးပြီဆိုလို့ဆင် we start တွေဆိုလို့ဆင်ရောကရုတွေမှာမပြောဘူးလားချင်းတခါတလေကြားလို့ဆင်လမ်းမေးမှလဲပြောတယ်ချင်းတခါတလေကြားလို့ဆင်ရင်ဘာဖြစ်လဲဆိုညီမတို့ကားပေါ်မှာလဲပြောတယ်အပ်လိုင်းတွေအတွက်ဆိုရင်မချက်တော့ဘူးချင်းဟမ်ကိုရဲ့ down line လေးတွေအတွက်ဆိုရင်မချက်တော့ဘူးကိုရဲ့ down line လေးတွေအတွက်ဆိုရင်မကြောက်တော့ဘူးကျွန်မဆိုလို့ဆိုရင်တခါလေးကြားလို့ဆိုရင်နေ့စာအလုံးမှာကျွန်မတို့သွားတဲ့အလုံးဟာဆိုလို့ဆိုရင်အဲတော့ဒါဆိုင်နဲ့အိမ်နဲ့ဟာအလန်းအလန်းဝေးတယ်ရှုံနေရှုံနေကြီးပဲအရင်ကြောက်စရာကောင်းတယ်ဒါပေမဲ့တခါလေးကျွန်မတို့ရဲ့ down line လေးကျွန်မစကားပြောပြီးဆိုရင်အခန်းကိုဘလို့ဘလို့ရောက်မှမသိဘူးချင်းအတီလိုမျိုးကိုရဲ့ downline လေးအတွက်ကိုရဲ့ downline လေးတီးဖို့ကိုရဲ့ downline လေးတတ်ဖို့အောင်မြင်ဖို့အတွက်ဆိုရင်တီးခံတဲ့စိတ်တွေအနစ်နာခံတဲ့စိတ်တွေအလိုလိုပေါ်လာတာဖြစ်တဲ့ချင်းအဲကျမတို့ရဲ့မိဘတွေပြီးနောက်ထပ်ကိုယ့်ဘောမှာအနစ်နာခံပြီးရှစ်ပေးတဲ့သူဟာဆက်ဆံမှုရဲ့ upline နီးပြားတွေဖြစ်တဲ့ချင်းဟမ်ဟုတ်ကဲ့ပါအဲဒါဆိုလို့ဆင်ကျမတို့နောက်ထပ်တစ်ချက်ကိုသွားမယ်အချိန်ကမရတာဖြစ်တဲ့အတွက်ကြောင့်မလို့နော်ဒီအချက်လေးကိုနားလည်လားရှင်သဘောပေါက်လားရှင်ဟုတ်ပြီနော်ဒါဆိုရင်နောက်ပိတ်ဆုံးအိမ်နဲ့လွယ်ချက်ဟမ်အဲ့ဒါကဘာလဲဆိုရင် like ဆိုလို့ဆင်ပြလားရေးလို့မိလားရှင်ဒါဆိုရင် upline သည်မိမိအနောက်သွေးရတာအပြစ်မမြင်ပဲနဲ့အကောင်ပြင်ပေးတဲ့သူဖြစ်တဲ့ရှင်လက်ခံလားရှင်မှန်လားရှင်တခါလေကြာလို့ဆင်ကျမတို့ရဲ့အဖွဲထဲမှာနော်အဖွဲတီထဲမှာ downline လေးတွေကနေပြီးတော့မှပဲအဲ upline ဖြစ်တဲ့သူတွေကိုဥမာဆိုပါစို့နော်ဒါ upline ကနေပြီးတော့မှပဲကိုယ်တွေကိုအောင်မြင်ဖို့ရန်အတွက်တွန်းအားတွေပေးတယ်အောင်မြင်ရှင်တဲ့သူကကြတော့အဲသူ့အတွက်တွန်းအားအဖြစ်ခွန်အားယူကြတယ်အဲတချို့တော်သူတွေဟာကြတော့အနှောက်တွေးတယ်ဟေးငါကဘယ်ယာဒူကြီးခဏခဏယူခိုင်းနေတယ်ဒီစကားကြီးပဲခဏခဏပြောနေတယ်ဆိုပြီးအပြေးအနှောက်တွေးရသူမရှိဘူးလားချင်းဟေးအဲ့မျိုးပဲနောက်ထပ်ကိုရဲ့ upline တွေကနေပြီးတော့မှပဲသူတို့လေးတွေအနေနဲ့နော်တစ်ခါကြောက်စင် upline တွေလည်းခံစားချက်ရှိတယ်လေနော်သူတို့ရဲ့ကိုရဲ့ကိုရာတွေဖြစ်သွားတဲ့အခါမှာဟေးငါရဲ့ upline ကဘလို့ကြီးလဲအဲသူရဘလို့မျိုးကြီးလဲတွေးတဲ့သူတွေရှိတယ်အဲပြီးပြီဆိုလို့ဆင်းလဲနောက်ထပ်နောက်တာဒီစီးပွားရေးမှာနော်တခြားသောပတ်ဝန်းကျင်ရဲ့အတိုက်ခိုက်တွေကြောင့်အပြောဆိုတွေကြောင့် upline နီးပြားတွေကိုအနှုတ်တွေးတဲ့သူတွေလဲများစွာရှိတယ်ချင်းဒါပေမဲ့နော်တခါလေကြောက်ဆင်းနော်တချို့သောသူတွေဟာစိတ်ထဲမှာတွေးတယ်ဟေးငါရဲ့ upline ဟာဆိုလို့ဆင်းငါ့ကိုလဲမကူညီပေးဘူးငါပဲချန်လဲလူမချပေးဘူးသူဘာတွေလုပ်နေလဲမသိဘူးအဲ့ပဲအိနေတယ်ဟမ်အဲ့လိုမျိုးသွေးတဲ့သူတွေရှိကောင်းရှိတယ်ရှင်ရှိလားဟမ်ဟမ်ယူယူတောင်းမင်းခံမဆိုရှိတယ်ရှင်တခါလေကြောက်ဆင်ကျမတို့တွေကိုယ်တိုင်ကကျမတို့ရဲ့ upline တွေဟိုအပြင်းမြင်ဘူးတယ်ဟေး upline တယောက်ဟာငေါခဏခဏပဲအဲ့တော့ရစ်စတတ်တွေမှာထင်းနေတာပဲတခါလေကြာလို့ဆင်အားလားမအားလားနေကောင်းလားမကောင်းလားမသိဘူးငါပဲခဏခဏအ
ยงนี่ตัวผู้ตะกูเปียวเลยไอ้ยังน้องก็ตุยบุได้สิอาจารย์มึงอคูตุยไล่ตายนอนตายยาราဖြစ်တယ်နော်တခါကျစင်မတို့ရဲ့အပ်လိုင်းတွေဟာအသက်တွေကြီးလို့အဲမကူညီပေးဘူးအဲပြီးယာဒူးလေးတွေကနော်အပ်လိုင်းတွေထကျော်သွားတဲ့အခါမှာအဲနော်ယာဒူးလေးကျော်သွားတဲ့အခါမှာအမြင်လေးတွေမစင်အမြင်လေးတွေစောင်းလာခဲ့တယ်ပြီးရှေးရလေးတွေတိုင်းရှင်းလာကြတယ်အဲအဲ့လိုမျိုးအရာတွေများစွာရှိတယ်ဒါဆိုရင်ကျမတို့ရဲ့အပ်လိုင်းကိုကျမတို့အနှောက်တွေးနေမယ်ဆိုရင်ဗာနဲ့သူ့လည်းသိလာချင်းပါနဲ့တူလေတူလေကျမတို့ရဲ့လက်ပြီးကိုကျမတို့ညှက်တတ်တာနဲ့တူတယ်ရှင်ကျမတို့ကိုကျမတို့ဓာနဲ့ထိုးတာနဲ့တူတယ်ရှင်ဘာကြောင့်လဲသိတာနဲ့တူပဲလေတကယ်လို့ကိုရဲ့အပ်လိုင်းကိုဒါကိုအပြည့်မြင်နေမယ်အကောင်းမထင်ဘူးကိုရဲ့အပ်လိုင်းကမရှိတော့ဘူးဆိုရင်ကိုဟာဘာဖြစ်သွားပြီလဲပြည်စည်းပွားရေးမှာဆင်းနေနိုင်အောင်မလားရှင်ဒါဆိုရင်ဘာဖြစ်လဲသိတာနဲ့တူပဲပေါ့မတို့ဘဝသိတာနဲ့အတူတူပဲကြောင့်မို့ကျမတို့ရေအတွေးခေါ်တွေမတို့ကပြင်ဖို့လို့တယ်ကိုယ့်ရဲ့ upline ကိုယုံကြည်ဖို့လို့တယ်ချင်းကိုယ့်ရဲ့ upline ဘာကြီးပဲဖြစ်နေဖြစ်နေသူကသူဘလို့ပဲလုံနေလုံနေအဓိက DC ဘွားရကိုစီဘွားရကိုကိုမမမမနဲ့ရက်တီပေးပြီးတော့သင်္ဍန်အတိုင်းသင်္ဍန်အတိုင်းကိုစိတ်ဆက်ခေါ်ပေးနေတာတည်းဒါကြီးသူအရန်တင်လာပြီချင်းဒါမလို့ကိုယ့်ရဲ့ upline ကိုဘယ်တော့မှအနှောက်မတွေးပဲနဲ့အတူတူပူပေါင်းပြီးတော့စူးစမ်းမယ်ဆိုရင်ကျမတို့မအောင်မြင်နိုင်ဘူးလားချင်းလူတိုင်းအောင်မြင်လို့ရတယ်ချင်းနောက်တော့ကျမဆိုရင်နည်းနည်းလေးပြောလိုက်အောင်မယ်ကျမဆိုရင်ကျမရဲ့ upline ဟာအခုဆိုရင်မရှိတော့ဘူးဒါပေမဲ့ကျမယာဒူးတက်တဲ့လတိုင်းလတိုင်းကျမရဲ့ upline ကိုဖုံးဆက်တယ်ချင်းဘလို့ဆက်လိုက်သေးလား upline ရေ250မပိတ်တော့နော်ကျမဒီလမှာယာဒူးတက်မှာအဲ့ဆိုရင်အပလိုင်းနေနဲ့ဟာနော်ဒါအဆင်ပြေတယ်ဒါမလို့အမှတ်250ပြေဖို့မမင်းနဲ့နော်ဖုံးဆက်တယ်ဘာကြောင့်လဲဒီဝင်းဝင်းဟာအပလိုင်းနဲ့ထိုက်တန်တယ်ချင်းဘာကြောင့်ဆိုရင်ကျမကိုဒီနေရာအထိရတဲ့အထိကိုနော်မစွဲခေါ်ခဲ့ဘူးဆိုရင်တော့မှအခွင့်လံပေးခဲ့တဲ့သူဖြစ်တယ်ချင်းဒါမို့ထိုက်တန်လားဒီလိုမျိုးစိတ်ထားနိုင်လားချင်းသွေးနိုင်လားချင်းဒါဆိုရင်လူတိုင်းအောင်မြင်ရအောင်ဆိုကျွန်မနေနဲ့ပြောချင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဒါဆိုလို့ဆိုရင်ဒီနေ့မှာပေါ့နော်ကျွန်မရဲ့နော် upline တယောက်ရဲ့တံပိုးအချက်ကလေး6ချက်ကိုမျှဝေပေးတာကတော့ဒီမှာပဲပြီးဆုံးပါပြီရှင်နော်။ပထမဆုံးဖြစ်တဲ့အတွက်ကြောင့်မလို့အမှားလေးပါရင်ရှစ်တဲစိတ်လေးတွေနဲ့သီးခံပြီးတော့မှပဲ